ဒီနေ့မှာတော့အမ်ဘာလုပ်ရမလဲမသိပါဘူးဆိုတော့ဒီလိုလည်းမသိတော့ဘူးနော်ဟုတ်တယ်အဲ့ဒါလည်းမသိတော့ဘူးဆိုတော့အေးအေးပေါ့ဘယ်လိုကောင်းလဲဆိုတော့ကျွန်တော်ခဏစားနော်ခဏစားခဏစားကျွန်တော်ရှေ့ကိုရောက်သွားပါပြီကျွန်တော်ခင်ရပါပြီဆိုတော့ဒီနေ့好了再叫他去了 OK 叫他好了很高兴摘摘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 ဟုတ်ကဲ့ပါကျွန်တော်အခုဘာလုပ်လဲဆိုတော့လူကြီးပဲတင်ကြပါရဲ့ကျွန်တော်တော်ရမယ်နော်တတ